မင်္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရက်နဝမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါရစေ။နဝမီဒီယာဂရုပရဲ့ပေါ့ကတ်လင့်ချက်တွေကိုတိုင်းတိုင်းနားဆင်နိုင်တယ်လို့ဒေါင်းလုဒ်လုပ်ချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါရစေ။ကျမကနနူးပါ။ဒီနေ့မှတင်ဆက်ပေးမယ့်တည်တွင်ရတော့မြေဆုံစီမံကိန်းအပါအဝင်လက်စစ်တအားစီမံကိန်းတွေရပ်ကျန့်လိုက်တဲ့အတွက်ပြည်တွင်းမှာလက်စစ်တအားလိုအပ်မှုတွေရှိနေရတာလို့စစ်ကောင်စီအုပ်ချုပ်ကပြောဆိုလိုက်ပါတယ်။ KNU တမဟာငါမူဒရောဖပွန်ခိုင်ကစစ်ကောင်စီဝန်ချမ်းတွေနှုတ်ထွက်ကြဖို့ KNU တမဟာငါကထပ်မံတတိပေးလိုက်ပါတယ်။ KNU တမဟာ6ဒုပလာယာခိုင်မှာတော့ဂျွန်လိုင်လာတလတာတိုက်ပွဲအတွင်းစစ်ကောင်စီဘက်က95ယောက်တိစုံပြီး86ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တနင်္သာရီတိုင်းမှာတော့စစ်ကောင်စီစက်ကရေဖြူမြူနေကဒေသခံအယောက်30ခန့်ကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားပါတယ်။တည်င်းပေပုတ်ချက်တွေချိန်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းကြောက်မင်းမြူနေနဲ့လာရှုံမြူနေတွေမှာဘုံပေါက်ကွဲမှုတွေကြောင့်လူထိခိုက်ဒေဆုံမှုတွေရှိနေတယ်ဆိုတဲ့တည်င်းပေပုတ်ချက်ကိုကြားကြရမှာပါ။အခုတော့တည်င်းတွေကိုကျမနဲ့အတူကိုစောပွေးရတင်ဆက်ပေးသွားမှာပါရှင်မြေဆုံစီမံကိန်းပါဝင်လက်စစ်တအားထုတ်လုပ်ရေးစီမံကိန်းကြီးတွေအကြောင်းမျိုးမျိုးကြောင့်ရပ်တန့်လိုက်ရတဲ့အတွက်ပြည်တွင်းမှာလက်စစ်တအားလိုအပ်ချက်တွေရှိနေရတာလို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုလိုက်ပါတယ်အဲ့ဒီပြောဆိုချက်ကိုဩဂုတ်လ10ရက်နေ့ကပြုလုပ်တဲ့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဝန်ကြီးအဖွဲ့ရဲ့တွေ့ဆုံပွဲမှာပြောဆိုခဲ့တဲ့အကြောင်းစစ်ကောင်စီပိုင်သတင်းစာတွေနဲ့ရုပ်မြင့်သံကြားတွေမှာရေးသားဖော်ပြထားပါတယ်။စစ်ကောင်စီဥက္ကဋ္ဌကလွန်ခဲ့တဲ့10ဇူနစ်ခန့်ကအကောင့်ထဲပေါ်ဆောင်ရွက်ခဲ့တဲ့လက်စစ်တပ်အားထုတ်လုပ်ရေးစီမံကိန်းကြီးတွေဟာအကြောင်းမျိုးမျိုးကြောင့်ရပ်တန့်ခဲ့ရကြောင်းအဲ့ဒီလက်စစ်တပ်အားစီမံကိန်းတွေကိုအကောင့်ထဲပေါ်ဆောင်ရွက်နိုင်ခဲ့မယ်ဆိုရင်အခုအချိန်မှာနိုင်ငံရဲ့လက်စစ်တပ်အားလိုအပ်ချက်ကိုများစွာဖြစ်စီပေးနိုင်မှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။စစ်ကောင်စီပိုင်းသတင်းစာတွေနဲ့ရုပ်သံတွေမှာတော့အဲ့ဒီလက်စစ်တပ်အားစီမံကိန်းဟာမြေဆုံစီမံကိန်းလို့ရေးသားပြောဆိုထားတာမတွေ့ရပါပဲ။အစည်းအဝေးတက်ရောက်သူတချို့ရဲ့ပြောဆိုမှုကိုကိုကားပြီး BBC မြန်မာပိုင်းကမြေဆုံကိုစစ်ကောင်စီဥက္ကဋ္ဌကဥပမာပေးပြောဆိုခဲ့တယ်လို့သတင်းရေးသားဖော်ပြထားပါတယ်။ကင်ယူတမဟာငါမူဒရောဖပွန်ခိုင်အတွင်းကစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ချမ်းတွေနဲ့အုပ်ချုပ်ရေးမှူးတွေနှုတ်ထွက်ကြဖို့ကင်ယူတမဟာငါကထပ်မံတတိပေးထုတ်ပြန်လိုက်ပါတယ်။အခုထုတ်ပြန်ချက်ဟာပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလတရနေ့ကထုတ်ပြန်ချတဲ့ထုတ်ပြန်ချက်ကိုပြန်အတိပေးထုတ်ပြန်ချတာဖြစ်တယ်လို့ကင်ယူတမဟာငါရဲ့အောက်ဂိုလာ၈ရက်နေ့ထုတ်ပြန်ချက်ချိန်မှာပြောဆိုထားပါတယ်။အခုပြန်အတိပဲထုတ်ပြန်ချတဲ့ထုတ်ပြန်ချက်ကိုမလိုက်နိုင်ခဲ့ရင်အမိန့်ဆန်းကျင်တူတွေအဖြစ်သတ်မှတ်ပြီးအရင်ကချက်ပို့ပြီးထိရောက်တဲ့အရေးယူမှုတွေကိုလုံဆောင်သွားမယ်လို့ KNU တမဟာငါကဆိုပါတယ်။ပြီးခဲ့တဲ့2023 January လတရနေ့က KNU တမဟာငါမူဒရောဖပွန်ခရံရဲ့ထုတ်ပြန်ချက်ချိန်မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားလက်ပတ်နိုင်ဖို့အတွက်အထောက်အကူဖြစ်စေတဲ့ဌာနဆိုင်ရာဝန်ထမ်းတွေရက်ကွက်ကြေးရွာအုပ်ချုပ်ရေးမှုတွေအနေနဲ့တာဝန်ခံတွေဆွံ့လွတ်ထွက်ခွာနှုတ်ထွက်သွားဖို့ပြောဆိုထားပါတယ်။ဒါပေမဲ့အဲ့ဒီထုတ်ပြန်ချက်ကိုစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတချို့တာလိုက်နာပြီးမလိုက်နာတဲ့တူတွေရှိနေတဲ့အတွက်အခုလိုထပ်မံတတိပေးထုတ်ပြန်လိုက်ရတာဖြစ်တယ်လို့ KNU တမဟာငါမူဒရောဖပွန်ခိုင်ကဆိုပါတယ် KNU တမဟာ6ကော်တူးလေးအုပ်ချုပ်နယ်မြေဒူပလာယာခရိုင်မှာဇူလိုင်လတလထအတွင်းတိုက်ပွဲပေါင်း66ကြိမ်ဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ကဗိုလ်ကြီး1ယောက်နဲ့တပ်ခွဲမှု2ယောက်အပါအဝင်95ယောက်သေဆုံးခဲ့တယ်လို့ KNU ကပြောပါတယ်ဒါအပြင်ဘုံမူတယောက်ဘူကြီး9ယောက်နဲ့တက်ခွဲမှုတယောက်အပါအဝင်89ယောက်ထိခဲ့တဲ့အရာရှိခဲ့တယ်လို့ဩဂုတ်လ5ရက်နေ့က KNU ရဲ့ထုတ်ပြန်ချက်ထဲမှာတွေ့ရပါဗျ။ KNU တွင်မှ6က KNDO, KNLA နဲ့ KNDO စစ်ရေးကုကဲမှုအောက်ကပူးပေါင်းစစ်ကြောင်းတွေနဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ကထိခိုက်သေဆုံးခဲ့တာဖြစ်တယ်လို့ပြောပါဗျ။ KNU တွင်မှ6ဘက်ကတော့ရဲဘော26ယောက်ထိခဲ့တဲ့အရာရှိခဲ့ပြီးသုံးယောက်ကတော့တိုင်းပြည်နယ်လူမျိုးအတွက်အသက်ပေးလူခဲ့တယ်လို့ KNU ကဆိုပါတယ်။ဇူလိုင်လတလထအတွင်းမှာနှစ်ဖက်ပစ်ခတ်မှုတွေကြောင့်ပြည်သူတယောက်ထိခိုက်ဒဏ်ရာရှိခဲ့ပြီးသုံးယောက်သေဆုံးခဲ့တယ်လို့ KNU ကပြောပါတယ်။နေမြေရှင်လင်းရဲတွေရောက်ရှိလာတဲ့စစ်ကောင်စီတပ်စစ်ကြောင်းကတကြီးရွယ်ဦးနဲ့အမျိုးသမီးတွေအပါအဝင်ဒေသခံအယောက်30ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။
စစ်ကောင်စီတပ်ရဲ့မောရဝတီရဲ့တပ်ဌာနချုပ်နဲ့ခလာယာနစ်ခွန်တုံတိုင်ရင်တကြောင်ကရေပြူမြို့နယ်ဇာတိကျေးရွာအုပ်စုခြေကခုံပြန်ကျေးရွာနဲ့တိုက်တကောကျေးရွာကဒေသခံအယောက်30ခန့်ကိုစစ်ကြောင်အရှိမချပြီးလူသားရင်းပုံစံနဲ့မိုးလုံးတောင်ကျုံပေါ်ကိုဖမ်းဆီးခေါ်ဆောင်ကြွားတာလို့မျက်မြင်တွေ့သူဒေသခံတွေကဆိုပါတယ်ဖန်စီကိုဆောင်ခံရတူတွေအချိန်မှာဈေးရောင်းကြမဲ့တူတွေပြန်လုကင်နေတဲ့တူတွေနဲ့ဥယင်ချန်လုကင်နေတဲ့တူတွေပါဝင်တဲ့လို့ဒေတာခန့်တွေကပြောပါတယ်။ဇူလိုင်လ29ရက်နေ့မနေ့9နိုင်ခန့်ကခုံပြန်ရွာကဖုန်ကြီးကြအနီးကိုအင်အား150ခန့်ရှိတဲ့စစ်ကောင်စီတပ်ကမြေတင်က9စီခန့်နဲ့ရောက်လာပြီးဒေတာခန့်တွေကိုဖန်စီခေါ်ဆောင်ကြွားတာဖြစ်ပါတယ်။ဖန်စီခံရချတူတွေထက်ကအသက်60ကျော်အရွယ်လူကြီးတယောက်ကိုညနေပိုင်းမှာပြန်သူပေးခဲ့ပေမဲ့လေကျန်တဲ့လူတွေကတော့ပြန်လည်လွတ်မြောက်လာတာမရှိသေးဘူးလို့ဆိုပါတယ်။ဖန်စီခံရကျွေးတွေပြန်မလွတ်လာသေးပေလမ်းမတိုက်ပွဲဖြစ်ပွားပြီးထိခိုက်သေးဆုံးမှာကိုစိတ်ပူစိုးရင်နေကြရတယ်လို့အဖမ်းခံထားရကျွေးတွေရဲ့မိသားစုဝင်တွေကပြောပါတယ်။လက်ရှိမှာဇာတိကျေးရွာအုပ်စုအတွင်းမှာရှိတဲ့ကျေးရွာတွေကရွာသားအများစုဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။ခုရတဲ့ဒင်ပေပုချက်ကိုကြားကြရမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မင်းမြို့နယ်နဲ့လာရှုံမြို့နယ်မှာဘုံပေါက်ကွဲမှုတွေဖြစ်ပွားပြီးလူထိခိုက်တေဆုံးမှုတွေရှိခဲ့ပါတယ်။အဲ့ဒီပေါက်ကွဲမှုဟာဘယ်နေရာမှာဖြစ်ပွားခဲ့တာလဲ၊ဘယ်သူတွေထိမှန်တေဆုံးခဲ့တာလဲ၊ဒီလိုပေါက်ကွဲမှုတွေကြောင့်လူထုတွေကဘယ်လိုစိုးရင်နေကြတယ်လဲ၊တည်င်းအပြည့်အစုံကိုကူဆိုးပြရတင်ဆက်ပေးချပါတယ်။ရှမ်းမြောက်မှာရှိတဲ့လာရှုံနယ်ကြောင်မင်းမြို့မှာဘုံပေါက်ကွဲမှုတွေဖြစ်ပွားခဲ့ပြီးထိခိုက်သေးဆုံးဒဏ်ရာရှိတာတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့မနေ့၁၇ရက်ခွဲချိန်မှာကြောက်မဲမြို့နယ်ရက်ွက်တက်မှာရှိတဲ့အုတ်ချုပ်ရည်မှုယုံဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးစီပင်အရာရှိတယောက်နဲ့လက်စစ်အရာရှိတယောက်သေဆုံးက၅ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံအမျိုးသားတစ်ယောက်ကပြောပါတယ်။ဒီဖြစ်စဉ်ကခုနပြောသလို ID ဒီလေ၁၇ရက်ခွဲလောက်ပါဘူးအမအမမြင်တဲ့လူတွေကတော့ဘယ်လိုပြောမလဲကားနဲ့လာတယ်ကားနဲ့လာပြီးမှသွားဖို့ပြစ်လိုက်တာပြစ်ပြီးမှတနက်ပြစ်လိုက်အဲလိုတော့ကြာဒုနယ်လက်ပါရင်တစ်ကွက်ယုံမှာ ID ဘူရောခဏရအနောက်ဖက်ကြမှာရက်ကွက်ယုံလေအာဒေးရတော့တင်းအောင်ပြီးတယ်တန်ရရ9ရောက်လို့ရအဲဒေးရစစ်ပင်အူစီဘူးနဲ့ EBC ကဒီအရာရှိတယောက်ပေါ့အဲ EBC ကတော့ဒီနမ်ဒူလာလို့ပြောရှုံနာကလက်ဖက်ရည်ဆိုင်မှာလက်ဖက်ရည်တောက်နေတဲ့အချိန်မှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့တာကြောင့်ထိခိုက်ဒဏ်ရာရှိသူလည်းများတာဖြစ်တယ်လို့ဆိုပါရယ်ဘုံပေါက်ကွဲမှုဖြစ်ပွားချိန်မှာတနက်ပစ်ခတ်တဲ့တွေလည်းကြားခဲ့ရတယ်လို့အနီးအနားမှာရှိတဲ့ဒေသခံတွေကပြောပါရယ်ကြောက်မဲမှာဘုံပေါက်ကွဲမှုဖြစ်ပွားပြီးနောက်စစ်ကောင်စီတပ်တွေကမြို့ဝင်ထွက်တွေကိုပိတ်ထားပြီးစစ်ဆေးမှုတွေကိုပြုလုပ်ခဲ့တဲ့အပြင်ညပိုင်းမှာတော့ဘုံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့ရက်ွက်တစ်ထဲကနေအိမ်တွေကိုဝင်ရောက်စစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။ဒီလိုစစ်ဆေးမှုတွေလုပ်ခဲ့လို့တရားခံကမမိပဲအပြစ်မဲ့ပြည်သူတွေကိုအကြောင်းမဲ့ဆွတ်ဆွဲကဖမ်းဆီးသွားမှကိုစိုးရိမ်နေကြတယ်လို့ပြောပါတယ်။ကြောက်မဲမျိုးကဘုံပေါက်ကွဲမှုအပြင်ဩဂုတ်လ6ရက်နေ့မနေ့ပိုင်း17ရက်နေ့အချိန်မှာတော့လာရှုံမြို့မှာရှိတဲ့တိန့်ထိုက်ရုပ်ရှင်ရုံကစိုက်ခဲ့ထားတဲ့နေရာမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးစိုက်ခဲ့အစီးရေ20ဝန်းကျင်ပျက်စီးသွားခဲ့တယ်လို့မြို့ခင်တွေကပြောပါတယ်မြို့ရှင်ရုံမှာဖွဲရလူကြားတာမြို့ရှင်ရုံကအဲတိန့်ထိုက်ရုပ်ရှင်ရုံလေတိန့်ထိုက်ရုပ်ရှင်ရုံမှာဒီနေ့က7နိုင်ခွဲခွဲပြရတယ်ဒိတ်ရှင်ပြတော့အဲ့တော့မြို့ရှင်လက်ကြီးတဲ့လူတွေရဲ့စိုင်းကြီးလို့ပေါ့စိုင်းကြီးစမ်းမှာဝေးရလူကြားတာတိန့်ထိုက်ရုပ်ရှင်အဲဒီကြီးကကတော့မရှိဘူးအဲစိုင်းကြီးရောကျစ်ပြီးတော့နေပေါ့ဆောရူတာဘုတ်ကျစ်ပြီးဝင်းကျင်တော့ကျစ်ပြီးအဲမနေ့ကတော့တခုပဲသားဒါပေမဲ့ညပိုင်းမှာထပ်ပေါက်တယ်လို့ပြောတယ်ဒါပေမဲ့ခုချိန်ဒီနေရာမှာဒီမှာနေပြီးကြကြောက်မဲမျိုးနဲ့လာရှုံမျိုးကဘုံပေါက်ခွဲမှုတွေနဲ့ပတ်သက်ပြီးဘယ်သူဘယ်ဝါဘယ်အဖွဲ့အစည်းကလှုပ်ဆောင်ခဲ့တယ်ဆိုတာကလည်းမသိရသေးပါဘူးပြီးခဲ့တဲ့ဇူလိုင်လ15ရက်နေ့မနေ့ပိုင်းကလည်းလာရှုံမျိုးမှာရှိတဲ့မြို့မဆေးကဇွဲထက်ရွှေဆိုင်မှာဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးဝန်ထမ်းတယောက်တည်ဆုံးက10ယောက်ထိခိုက်ဒဏ်ရာရှိခဲ့ပါတယ်။ရှမ်းမြောက်ဒေသထဲမှာမကြာခဏဖြစ်ပွားနေတဲ့ဘုံပေါက်ကွဲမှုတွေကြောင့်ဒေသခံလူထုတွေလုံခြုံရေးအတွက်စိုးရိမ်နေကြသလိုစစ်တပ်ရဲ့ဖမ်းဆီးစစ်ဆေးမှုတွေကြောင့်မတရားဆွတ်ဆွဲဖမ်းဆီးခံရမှာကိုလည်းကြောက်တယ်လို့ပြောဆိုနေကြပါတယ်။
今年的电视新闻的马比亚那么批巴瑞逊，等大地大瑞提亚批批对呢，实实的对呢哦。这今年媒体工业温州大瑞亚等设备开了批巴瑞，这今年媒体工业这经常那也，不过苏联撤军那些呢，咱们没办法做阿龙训练，才没咋把这些。